မင်္ဂလာပါခင်ဗျာ ARD ကပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့မျှော်တိုင်းဝင်းနေတဲ့ပြည်တော်စုဖြစ်နေအောင်မလားဆိုတာနဲ့ပတ်သက်ပြီးကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်းသတင်းတောက်ချုပ်ကြော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ခဟုတ်ကဲ့အခုလိုလက်ရှိအချိန်နေမျိုးမှာပေါ့လေတတိုင်းပြည်လုံးကဟလာဒုက္ခကြီးကျယ်ရောက်နေတဲ့အချိန်မှာပဲဟလာနေပြည်တော်မှာအာဏာသိမ်းစစ်ကောင်းဆောင်တွေကပြည်တော်စုနေ့ကိုငွေကုန်ကြေးကြခံပြီးတော့ဟလာခန်းခန်းနာနာလှုပ်မယ်ဆိုပြီးတော့အခုပြင်ဆင်နေကြတာပေါ့လေဒီလိုပြင်ဆင်နေတဲ့အပေါ်မှာပဲဟလာဒီပြည်သူလူထုနဲ့တိုင်းရင်းသားတွေကနေပြီးတော့ဟလာဒီအပြင်းထန်ဝေဖန်နေတာနဲ့ရင်ဆိုင်နေကြရတယ်ပေါ့လေဆိုတော့ဒါနဲ့ပတ်သက်ပြီးအရင်ဆုံးဆွေးနွေးပေးပါအောင်ကောင်းဆိုဟုတ်ကဲ့ကိုကျော်ကဝေဖန်နေကြားနေရတာပေါ့နော်ဒီ85နှစ်ပြည့်85နှစ်မြောက်ပြည်တော်စုနေ့စံရည်ရုပ်သဘင်ကိုမြန်မာစစ်ကောင်စီကနေပြီးတော့ငွေကုန်ကြေးကျခံပြီးတော့လူအင်အားလဲသုံးပြီးတော့သူတို့အကြီးကျယ်ပြင်ဆင်နေတာကိုတွေ့ရတယ်ကျွန်တော်တို့လွန်ခဲ့တဲ့50နှစ်ကရန်နာခဲ့တဲ့ပြည်တော်စုလန်တဲတဲ့ကိစ္စအစားလူစုလူဝေးနဲ့တည်တာတွေကျွန်တော်တို့တွေ့ရတယ်နောက်ပြီးတော့ပြည်တော်စုနေ့နဲ့အတူဗိုလ်ရှုခံသဘင်ကိုလုပ်ဖို့စီစဉ်ထားတာတွေပေါ့နော်ဒါတွေကတကယ်ကိုသူတို့အခမ်းအနားနဲ့အကြီးကျယ်လုပ်ပြမယ်လုပ်ဖို့စီစဉ်ထားတဲ့ဟာလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့ဒါပေမဲ့အဲ့ဒီအချိန်မှာဘာဖြစ်နေလဲဆိုမြန်မာနိုင်ငံမှာ COVID-19 စတုတ္ထလိုင်း၄ချိန်မြောက်စတင်ဝင်ရောက်နေတဲ့အချိန်လို့ကျွန်တော်တို့နားလည်ထားပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းပြည်တွင်းပြည်ပမှာရှိတဲ့ဆရာဝန်တို့ကျန်းမာရေးဝန်ထမ်းတွေအကုန်လုံးဒီကိစ္စနဲ့ပတ်သက်ပြီးတော့လည်းအထူးသတိပေးနေတဲ့ကာလဖြစ်တယ်လို့ကျွန်တော်တို့ပြောမှာဖြစ်တယ်။ပြောရရင်စနေနေ့မတိုင်ခင်ကျွန်တော်လေ့လာတဲ့လောက်ကတော့ဒီကျောင်းသူကျောင်းသားတွေဟာလာနေပြည်တော်လာတာတွေတိုင်းသားဝစ်ဆိုနေဝစ်ပြပြီးတော့တွာလာတာတွေတွေ့ရတော်လဲပဲခုနကိုကျော်ခါပြောသွားသလိုပဲမြန်မာနိုင်ငံမှာဘာတွေဖြစ်နေလဲတောင်တန်းဒေသတွေမှာရောမြေပြန့်ဒေသတွေမှာရောတိုက်ပွဲတွေဖြစ်နေတာရှိတယ်ပရိပခါလက်နက်ကန်ပရိပခါတွေပို့ပြီးကြီးထွားလာတာကိုကျွန်တော်တို့တွေ့ရတယ်ဆိုတဲ့အခါကျတော့ပြည်ထောင်စုစိတ်ဓာတ်မရှိပဲပြိုလဲနေတဲ့နိုင်ငံမှာ85နှစ်မြောက်စံရည်ရုပ်သဘင်ပြည်ထောင်စုနေ့ကိုကျင်းပတာအတူရောင်ဆန်တယ်လို့ပဲပြောရမှာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့နောက်ထပ်စိတ်ဝင်စားစရာကောင်းတဲ့အချက်ကတော့ဒီပွဲကိုဘယ်သူတွေတက်မှာလဲပေါ့လေဒီချက်ကတော့စိတ်ဝင်စားနေကြတယ်။ဘာကြောင့်လဲဆိုတော့ဟလာစစ်ကောင်စီကသူတို့ပွဲကိုစီကားပါတယ်ဆိုတဲ့ပုံစံမျိုးနဲ့ဟလာဒီတိုင်းသားခေါင်းဆောင်တွေဖိတ်မယ်လက်နက်ကင်ခေါင်းဆောင်တွေဖိတ်မယ်ဟလာဒီနိုင်ငံရေးပါတီခေါင်းဆောင်တွေပါဝင်ဟလာအလွှာအသီးသီးရဒီရုပ်ရှင်ဂီတနယ်ပယ်ကလူတွေကိုပါဖိတ်ဖို့လုပ်နေတာကျွန်တော်တို့တွေ့ရတယ်။ဆိုတော့အဲ့လိုပွဲမျိုးဘယ်သူတွေကတက်မှာလဲပေါ့။ဘာကြောင့်လဲဆိုတော့အခုဒီစစ်တပ်ကတိုင်းပြည်ရဲ့အာဏာကိုအတ္တမသိမ်းယူထားတယ်ဒါကြောင့်ပဲနောက်ဆက်တွဲဖြစ်ပေါ်လာတဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့ဟလာတပ်ဖြတ်မှုတွေအများကြီးဖြစ်နေတယ်တိုင်းသားဒေသတွေမှာဆိုလို့ရှိရင်လည်းမိသားစုလိုက်တွေအရှင်လက်လက်မီးရှို့တပ်ဖြတ်တဲ့အစုလိုက်ပြုံလိုက်တပ်ဖြတ်မှုတွေကျူးလွန်ထားတာရှိတယ်ဆိုတော့ဒီလိုကာလဒီလိုအခြေအနေမျိုးမှာဒီလိုအဖွဲ့ကလှုပ်တဲ့ပွဲကိုဘယ်လိုခေါင်းဆောင်တွေကဘယ်လိုတက်ကြမလဲဆိုပြီးတော့မေးခွန်းထုတ်နေရပါလေဒါနဲ့ပတ်သက်ပြီးတော့လည်းကောင်းစောဆွေးနွေးပါအောင်ပြည်တွင်းမှာရှိတဲ့အဖွဲ့အစည်းတွေအစိုးရအောက်ခံအဖွဲ့အစည်းတွေပြီးတော့ခုနပြောသလိုအမှုပညာရှင်တွေပေါ့နော်သူတို့တွေကတော့တက်ကြမှာဖြစ်တယ်ဒါပေမဲ့ကျွန်တော်မြင်တာကတော့သူဒီစစ်ကောင်စီအနေနဲ့သူအဓိကပြစ်မှတ်ထားပြီးတော့ဖိတ်ထားတာကတော့ EAO လို့ခေါ်တဲ့လက်နက်ကိုင်အဖွဲ့တွေတိုင်းသားလက်နက်ကိုင်အဖွဲ့တွေဖြစ်တယ်ပေါ့နော်တိုင်းသားလက်နက်ကိုင်တွေအဖွဲ့တွေဖိတ်တဲ့အခါမှာလည်းလွန်ခဲ့တဲ့အပတ်ကနေစပြီးတော့ precondition မရှိဘူးပေါ့လေပြောချင်တာတော့ကြိုတင်ကန့်သက်ထားတာတွေမရှိဘူးလွတ်လွတ်လပ်လပ်ဆွေးနွေးလို့ရတယ်ဆိုတဲ့အချက်တွေနဲ့ဒီတိုင်းသားအဖွဲ့တွေကိုအကြီးကျယ်ဖိတ်ကြားနေတာကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲ့ဒီမှာကျွန်တော်နှစ်ခုသွားတွေ့တယ်တစ်ခုကတော့စံရည်စုမြောက်ပြည်တော်စုနေ့ကိုလည်းကျင်းပမယ်အဲ့ဒီမတိုင်ခင်မှာသူတို့ preliminary လို့ခေါ်တဲ့သူတို့ငင်းငင်းနဲ့ပတ်သက်တဲ့ဟာကိုလည်းသူတို့ဆွေးနွေးခြင်းတဲ့ပုံစံမျိုးလို့ကျွန်တော်တို့နားလည်တယ်နှစ်ခုဖြစ်နေတာပေါ့နော်ဒါနဲ့ပတ်သက်ပြီးတော့တိုင်းသားလက်နက်ကိုင်အဖွဲ့ထဲမှာလည်းနည်းလေးကိုရှုပ်ထွေးတဲ့အမြင်ရှိနိုင်တယ်ပေါ့ဒါပေမဲ့ကျွန်တော်ပြောချင်တာကတော့အခုအထိတော့အရင်တော့ကနေပြီးတော့သွားနေတဲ့ဖောက်တယ်တွေလို့ပြောလို့ရမယ်အဖွဲ့ငယ်လေးတွေတော့ပဲသွားမယ်လို့ကျွန်တော်တို့သုံးသပ်လို့ရတာပေါ့နော်အခုဆိုကျွန်တော်နားလည်တာ KNU KNLA PC DKBA NMSP လို့ခေါ်တဲ့မွန်ပြည်သစ်ပါတီပြီးတော့ရခိုင်အဖွဲ့ဖြစ်တဲ့ ALP အခုအတန်သွင်းတဲ့အချိန်ကြီးကျွန်တော်တို့ confirm လုပ်လို့မရသေးရတော့ RCSS လို့ခေါ်တဲ့ရှမ်းပြည်တောင်ပိုင်းမှာအဖွဲ့ပေါ့နော်သူတို့သွားမလားမသွားဘူးလားဆိုတော့ကျွန်တော်တို့ခုသတင်း confirm လုပ်လို့မရသေးဘူးပေါ့ဆိုတော့အရင်တုန်းကဟလာဒီတိုင်းသားခေါင်းဆောင်တွေကဒီပွဲကိုတက်ပါမလားဆိုတာတော့တကယ်ခေါင်းဆောင်ကြီးတက်ပါမလားဆိုတာတော့တကယ်ကိုမိကုန်းထုတ်เสียတန်တရားရှိเสียပေါ့လေဒီအချိန်မျိုးကတက်ဖို့ခက်ပါတယ်ဘာကြောင့်လဲဆိုတော့ပြီးခဲ့တဲ့ဟလာ NCA နှစ်ပတ်လည်ပွဲမှာ
ဒီလိုပဲစစ်ကောင်စီကသူတို့ပွဲကိုထောက်ခံပါတယ်ဆိုတာကိုပြဖို့အတွက်အပြည့်ရဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းအားလုံးကိုဖိတ်တယ်ဒါပေမဲ့တကယ်တမ်းသွားတက်တာကကြတော့ခေါင်းဆောင်နေဒုခေါင်းဆောင်နေအဆင့်တော်မဟုတ်ပါဘူးတကယ်အောက်ကဒီဗိုလ်မှူးတွေအဆင့်လောက်ကိုပဲပေးသွားခဲ့ကြတာကိုတွေ့ရတယ်အဲ့ဒီအချက်ကိုကြည်ကျင်အားဖြင့်ဆိုရင်အခုလိုရေချိန်မြင့်နေတဲ့ကာလမှာခေါင်းဆောင်တွေကတက်ဖို့အလားအရန်နဲနေပြီလို့သုံးသပ်ရပါတယ်ကွန်ဆိုဘယ်လိုသုံးသပ်မိလဲကျွန်တော်ပြောချင်တာပဲအခုဆက်ဆံရေးအရာရှိလောက်နောက်ပြီးတော့ဆက်ဆံရေးအရာရှိလောက် liaison officer လို့ခေါ်တာပေါ့နော်အဲ့လောက် level ကိုပဲအခုကကျွန်တော်ရွတ်သွားတဲ့အဖွဲ့အစည်းတွေကလှုပ်မယ်လို့ကျွန်တော်တို့နားလည်ထားတယ်ဆိုတော့ခုန NCA ပွဲမှာဆိုရင်လည်းသူတို့မလွတ်ခဲ့ဘူးNCA ပွဲကလည်း NCA နှစ်ပတ်လည်ပွဲကလည်းဆိုတော့6ကက်နဲ့ပဲပြီးဆုံးသွားတယ်လို့ကျွန်တော်ပြောရမှာပေါ့နော်ဒါပေမဲ့အခုလည်းစစ်ကောင်စီဘက်ကနေပြီး85နှစ်ပြည့်စင်ယူတပင်းကိုသူတို့အကြီးကျယ်အားခဲထားပေမဲ့သူတို့မျှော်လင့်ထားတဲ့သူတို့မျှော်လင့်ထားတဲ့ဒီ NCA ထိုးထားတဲ့အဖွဲ့တွေကို NCA ထိုးမထားတဲ့ EAO တွေရောအဖွဲ့ကြီးတွေကခေါင်းဆောင်တွေတွားဖို့လည်းအစီအစဉ်မရှိဘူးသလိုအဖွဲ့သေးတွေကတွားမယ်ဆိုတဲ့သူတွေကလည်းခေါင်းဆောင် level ကိုလွတ်ဖို့အစီအစဉ်မရှိလို့ကျွန်တော်နားလိုက်တာအဲ့တော့အဖွဲ့ကြီးတွေထဲမှာလက်ရှိသူနဲ့ထိတ်တိုက်ရင်ဆိုင်နေတာ AA Korean Arakan Army တို့ကိုကန်အဖွဲ့ဖြစ်တဲ့ MNDAA တို့ KIA ဆိုလည်းအတိလည်းမဲ့သူတို့မတော်ဘူးဆိုပြောခဲ့ပြီးသားဖြစ်တယ်အဲ့တော့နောက် TNL လေးပေါ့နော်ဆိုတော့ဒါအပြင်သူတို့ဝါကိုလည်းစီယုံနေစေဖြစ်တယ်လို့သူအတန်သွင်းတဲ့အချိန်ကြီးကျွန်တော်တို့ကြားရတာပေါ့နော်ဝါဘက်ကလွတ်နိုင်လည်းမဲ့နောက်ဆုံးပိတ်လေးစင် officer အဆင့်လောက်ပဲလွတ်မဲ့သဘောရှိတာတွေ့ရတယ်ဆိုတော့ဒီပြည်တွင်းမှာဆိုရင်လည်းဒီဩဇာတိကမရှိတဲ့နိုင်ငံရေးပါတီကြီးတွေကနေပြီးဒီပွဲကိုမတက်ဘူးလို့ကျွန်တော်နားလည်ထားတယ်ဒါပေမဲ့ကြက်ခိုင်ဖွံ့ဖြိုးရေးပါတီနဲ့သူနဲ့မဟာမိတ်ဖွဲ့ထားတဲ့အဖွဲ့တွေအားလုံးကတော့တွားကြမှာအမှန်ပဲလို့ကျွန်တော်ပြောလို့ရပါတယ်ဆိုတော့ပြည်တော်စုနေ့မှာလူစုပြီးဓာတ်ပုံရိုက်ဖို့အလှပြဖို့အတွက်ပြီးတော့အားလုံးကိုထိန်းချုပ်ထားနိုင်တာဖြစ်တယ်ဆိုတာကိုအာဏာသိမ်းထားတဲ့စစ်ကောင်စီကပြဖို့ပို့ပြီးအားသန်နေတယ်လို့ကျွန်တော်တို့ယူဆရတာပေါ့နော်ဒါပေမဲ့တကယ်မှာတော့တိုင်းသားနယ်တွေမှာလက်နက်ကင်ပဋိပက္ခတွေဒီနေ့ဒီချိန်ထိဆက်ပြီးတော့ဖြစ်နေစေဖြစ်တယ်တိုင်းသားတွေအတွက်ကိုပိုင်ခွင့်ရေးတွေအတွက် Federal ခွင့်ရေးတွေအတွက်သူတို့ဆက်ပြီးတိုက်ပွဲဝင်နေစေဖြစ်နေတာကိုတွေ့ရတယ်ပေါ့တကယ်လက်တွေ့နဲ့တကယ်အရှိတရားနဲ့ဒီနေ့85နှစ်ပြည့်ကျင်းပတဲ့ပြည်တော်စုနေ့နဲ့ဟာအမှန်တရားနဲ့လက်တွေ့နဲ့ကင်းကွာနေတာကိုတွေ့ရတဲ့အတွက်ကြောင့်ကျွန်တော်ခုနပြောခဲ့သလိုဒါအတူရောင်ဖြစ်တယ်လို့ကျွန်တော်ကသုံးသပ်ခဲ့တာဖြစ်ပါတယ်ဟုတ်ကဲ့ခုနကွန်စောပြောသလိုပေါ့လေဒီပြည်တော်စုနေ့ကြီးကအခုဆိုလို့ရှိရင်ဟာဒီစိန်ရတုတောင်တိုင်ခဲ့ပြီပေါ့ကျင်းပလာခဲ့ကြတာခေတ်ဆက်ခေါင်းဆောင်တွေကလည်းဒီပွဲဒီနေ့ကိုဟာငွေကုန်ကြေးကြခံပြီးတော့အင်အားတွေတုံးပြီးတော့ကျင်းပခဲ့ကြပေမဲ့တကယ်တမ်းပင်လုံကတိကဝတ်နဲ့အနှစ်သာရကိုခုချိန်ထိအကောင့်ထဲပေါ်နိုင်ခဲ့ကြတာမရှိသေးဘူးပေါ့လေဒါနဲ့ပတ်သက်ပြီးတော့လည်းအခုချိန်ထိလာဒီတိုင်းသားခေါင်းဆောင်တွေလာဒီအားလုံးကဝေဖန်နေကြတာပေါ့လေဒါကိုလည်းဆွေးနွေးပေးပါဦးအဲ့တော့ကိုကျော်ခပြောသားလို့ပင်လုံစာချုပ်ပေါ့နော်အဲ့တော့1940ခုမှာတိုင်းသားတွေနဲ့တောင်တန်းနဲ့ပြည်မပေါ့နော်တိုင်းသားတွေနဲ့ချုပ်ခဲ့တဲ့ပင်လုံစာချုပ်ဒီအရေးကြီးတယ်ဒီနေ့ဒီချိန်ဒီအရေးကြီးတယ်လို့ကျွန်တော်တို့ပြောလို့ရတယ်။ဘာကြောင့်လဲဆိုတော့တောင်တန်းနဲ့ပြည်မကြားထဲမှာလွတ်လပ်ရေးကိုအထူးတကွယူဖို့သဘောတူခဲ့တဲ့စာချုပ်ဖြစ်တဲ့အပြင်ပြည်တော်စုမြန်မာနိုင်ငံမှာပြည်တော်စုဖြစ်ပေါ်ရေးအတွက်ပေါ်ပေါက်ရေးအတွက်အခြေခံဖြစ်တယ်။ဒါအပြင်အရေးကြီးဆုံးချက်ကတော့ပင်လုံစာချုပ်မှာတိုင်းသားတွေအတွက်ဒန်းတူခွင့်ရေးအတွက်သဘောတူပြီးသားဖြစ်တယ်။အဲ့မှာတည်းကကျွန်တော်ထင်တယ်ဒန်းတူခွင့်ရေးကိုသူတို့ထဲမှာလည်းပိုင်ဆိုင်ပြီးသားဖြစ်တယ်ဆိုတာကျွန်တော်အိဗယ်ကျွန်တော်တို့ယူလို့ရတယ်ပေါ့နော်။ဒါပေမဲ့မြန်မာပြည်ကိုကြည့်မယ်ဆိုရင်1949-48ကနေစပြီးတော့ကျွန်တော်တို့နိုင်ငံမှာဖြစ်ခဲ့တဲ့ဘေးကပြဿနာတွေတဲ့ပြဿနာတစ်ခုကဘာလဲဆိုတော့အခြေခံဥပဒေဖြစ်တယ်49မှာဆွဲခဲ့တဲ့အခြေခံဥပဒေ1960နှစ်အာဏာသိမ်းပြီးနောက်ပိုင်းမှာဆွဲခဲ့တဲ့1984အခြေခံဥပဒေနဲ့1988အာဏာသိမ်းပြီးနောက်ပိုင်းမှာဆွဲခဲ့တဲ့2008အခြေခံဥပဒေတွေဖြစ်တယ်အဲ့ဒီအခြေခံဥပဒေတွေအားလုံးဒီပင်လုံစာချုပ်ကသဘောတူညီချက်နဲ့သူ့ရဲ့ဝိညာဉ်တွေနဲ့သူ့ရဲ့တန်ဖိုးတွေနဲ့သူ့ရဲ့ဝိညာဉ်နဲ့အားလုံးနဲ့ဆန့်ကျင်တာကိုကျွန်တော်တွေ့ရတယ်အဲ့ဒီအချက်ကိုကျွန်တော်မမေ့ဖို့အရေးကြီးတယ်လို့ကျွန်တော်ထင်တယ်အဲ့တော့1962မှာအာဏာသိမ်းတော့လဲခွဲထွက်မှာဆိုးတဲ့အတွက်ကြောင့်တိုင်းပြည်ပြိုကွဲသွားမှာဆိုးတဲ့အတွက်ကြောင့်အာဏာသိမ်းခဲ့တာပါဆိုပြီးတော့စစ်အာဏာရှင်ဗိုလ်ချုပ်နေဝင်းပြောခဲ့ပြီးအာဏာသိမ်းခဲ့တာဖြစ်တယ်ဆိုတော့ဒီနောက်ပိုင်းမှာလည်းကျွန်တော်တိုင်းပြည်တစ်ခုလုံးကအမှောင်ခက်မှာပဲနေခဲ့ရတယ်ဖက်ဒရယ်ဆိုတာလည်းမရှိခဲ့တဲ့ပြင်မြန်မာနိုင်ငံမှာကျင့်သုံးခဲ့တဲ့ပြည်ထောင်စုစနစ်ဆိုတာတကယ်တော့ပြည်ထောင်စုစနစ်အစစ်မဟုတ်ဘဲနဲ့တပြည်ထောင်စုစနစ်ဖြစ်တယ်ဘိုးဦးစီးချုပ်ကင်မှုစနစ်နဲ့ကျင့်သုံးခဲ့တဲ့ဟာလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်2008ကျတော့ပိုဆိုးသွားတာပါလဲဆိုတော့တက်မတော်အနေနဲ့ဆက်ပြီးတော့ဗိုလ်ကျစိုးမိုးရေး
အာဏာမှာဆက်ပြီးနေရေးဆိုတော့အတင်းကျပ်လှုပ်ထားတဲ့ဥပဒေဖြစ်တယ်အဲ့ဒါတွေကကျွန်တော်တို့နိုင်ငံမှာအခုကျွန်တော်တို့တိုင်းသားတွေရောအားလုံးတောင်းဆိုနေတဲ့ဒန်းတူခွင့်ရေးတွေ Federal မူနဲ့လုံးဝကိုဆန့်ကျင်နေတာကိုကျွန်တော်တွေ့ရတယ်ဘယ်သူကခွဲထောင်လုပ်နေတယ်လဲဆိုပြန်မေးမယ်ဆိုရင်ဗိုလ်ချုပ်အောင်ဆန်းတခါပြောခဲ့ဘူးလို့ကျွန်တော်တို့ဒီပင်လုံစာချုပ်မတိုင်ခင်မှာမထိုးခင်မှာပြောခဲ့တယ်လို့ပေါ့ခွဲမထွက်ချင်အောင်လုပ်ရမှာကျွန်တော်တို့တာဝန်ပေါင်းပြီးမှခွဲထွက်လာခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ဗမာတွေအသုံးမချလို့ဗိုလ်ချုပ်အောင်ဆန်းပြောခဲ့ဘူးလားရှိတယ်အဲ့တော့ Federal စနစ်ဆိုတာဘာလဲလို့ကျွန်တော်တို့ပြန်ပြောကြမယ်အရင်ရှင်းပါတယ်အဲ့ဒါတော့ဘိုးအစိုးရနဲ့ပြည်နယ်အစိုးရအကြားမှာအာဏာခွဲဝေပြီးအုပ်ချုပ်တာပဲဖြစ်တယ်အဲ့တော့ကျွန်တော်ပြောကြမယ်ဆိုရင်ကျွန်တော်တို့တိုင်းပြည်မှာဗျာပြည်တော်စုစနစ်ကျင့်သုံးနေတယ်ပြောတယ်အားလုံးတန်းတူခွင့်ရေးရှိတယ်တန်းတူခွင့်ရေးကိုယ်ပိုင်ခွင့်ရေးရှိပါတယ်ဆိုတော့ကျွန်တော်စာအုပ်အစိမ်းမှာ2008မှာကျွန်တော်တို့တွေ့ရတော့လဲပဲတကယ်အဲ့လိုဝါဒဖြန့်လာရှိခဲ့တော့လဲပဲတကယ်ကျွန်တော်နိုင်ငံဘာတွေဆက်ဖြစ်နေလဲလက်တွေဘာတွေဖြစ်နေလဲပြည်တွင်းစစ်ဘလို့ဆက်ပြီးတောက်လောက်နေလဲတိုင်းသားလက်နက်ကင်တိုင်းသားတွေဘာကြောင့်လက်နက်ကင်ပြီးတော့သူတို့ဥပဒေပေါင်းထဲမှာတိုက်လို့များတဲ့အတွက်ကြောင့်လက်နက်ကင်ပြီးဘာလို့ဆက်ပြီးတိုက်နေရတယ်လဲဆိုတာတွေကိုကျွန်တော်တို့ဒီနေ့တွေ့ရတာဖြစ်တာပေါ့နော်ဆိုတော့ဒါကပင်လုံစာချုပ်ကိုချုပ်ဆိုပြီးတော့85နှစ်မှာဒီနေ့မြန်မာပြည်မှာလက်တွေ့ကြုံနေရတဲ့အခြေအနေမှန်တွေဖြစ်တယ်လို့ကျွန်တော်ပြောလို့ရတာဒါကြောင့်ကျွန်တော်ပြောချင်တာကဒီနေ့ကျွန်တော်တို့ခုနဆွေးနွေးသွားတဲ့ပြည်ထောင်စုပြဿနာ Federal ပြဿနာဆိုတာဒီနေ့ဖြစ်နေတဲ့ပြည်တွင်းစစ်နဲ့တိုက်ရိုက်ပတ်သက်နေတယ်လို့ကျွန်တော်ပြောလို့ရတာအဲ့တော့ဒါတိုင်းရင်းသားတွေရဲ့ခံစားချက်သူတို့ရဲ့လိုလားချက်သူတို့ဘာတွေလိုချင်လဲဘာလို့သူတို့လက်နက်ကင်တိုက်နေလဲဆိုတော့အာဏာပိုင်တွေကနားမလည်ဘူးဖြစ်နေတဲ့ပြဿနာပေါ့နော်ဆိုတော့နားလည်ဖို့လည်းမစ조사ခဲ့ဘူးဒါတွေအားလုံးကိုစစ်ရေးနဲ့ဖြေရှင်းဖို့ပဲသူတို့စ조사ခဲ့တာကိုကျွန်တော်တွေ့ရတယ်အဲ့ထက်မှာအဓိကတော့မြန်မာစစ်တပ်ပေါ့နော်ဗမာစစ်တပ်ပေါ့နောက်ပြီးတော့ဒီကြားထဲမှာအာဏာရခဲ့တဲ့နိုင်ငံရေးသမားတွေနိုင်ငံရေးပါတီတွေ NLD ပါဝင်ရလဲတိုင်းသားတွေရဲ့သူတို့ဘာဖြစ်ချင်နေတာလဲဘာလိုချင်နေလဲဆိုတော့ဂဂနာတေးသေးချာချာနားမလည်ဘူးလို့တော့ကျွန်တော်တို့လို့သုံးသပ်မိတယ်လက်ရှိအခြေအနေမှာတော့ဗျာဒီပြည်ထောင်စုကပြည်သူတွေမျှော်လင့်နေတဲ့ပြည်ထောင်စုကဘလို့ဖြစ်နေပြီလဲဆိုပြီးတော့ဟလာဒီတန်တရားတွေဖြစ်နေကြတဲ့ဟာပေါ့လေဘလောက်နီးစပ်ပြီလဲဆိုတာမျိုးတန်တရားတွေဖြစ်လာခဲ့ကြတာပေါ့ဘာကြောင့်လဲဆိုရင်ဟလာအရင်တော့ဟလာတိုင်းသားနိုင်ငံရေးပါတီတွေဟလာဒီ10ကနန်းလောက်သာရှိတဲ့ဒီတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေရှိနေတဲ့အချိန်ကာလမျိုးမှာတောင်မှဟလာဒီခေတ်ဆက်ခေါင်းဆောင်တွေကဒီပြည်ထောင်စုအတွက်ဟလာဒီဂတိကွတ်တွေကိုဒီအကောင့်ထဲမှာပေါ်နိုင်ခဲ့ကြဘူးလာမလှုပ်ဆောင်နိုင်ခဲ့ကြဘူးမစွမ်းဆောင်နိုင်ခဲ့ကြဘူးပေါ့လေဆိုတော့အခုလက်ရှိစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာဆိုလို့ရှိရင်ဒီလက်နက်ကင်တွေကအရင်တော့လို့မဟုတ်တော့ဘူးတိုင်းနဲ့ပြည်နယ်တွေအများကြီးမှာဒီမြေပေါ်မြေအောက်အကုန်လုံးအများကြီးဖြစ်လာတယ်ဆိုတော့ဒီတိုင်းပြည်လုံးကလည်းအခုအားလုံးကဒီတွန်းလှန်နေကြတဲ့အခြေအနေမျိုးဖြစ်လာတဲ့အခါကျတော့ဆိုတော့ပို့ပြီးတော့များပြည်ထောင်စုကအလှမ်းဝေးသွားပြီလားပေါ့ဆိုတော့အဲ့ဒီမေခွန်းတွေကဒီအားလုံးမှာရှိနေကြတာပေါ့လေဆိုတော့ဒါနဲ့ပတ်သက်ပြီးတော့လဲဆွေးနွေးပါအောင်ကွာဆိုဒီမေခွန်းကတော့ဒီနေ့လက်ရှိဖြစ်နေတဲ့အနေအထားတွေနဲ့တိုက်ရိုက်ပတ်သက်တယ်ပေါ့နော်ပြောမယ်ဆိုရင်အဲကြောင့်ကျွန်တော်ပြောချင်တာရွှေပြည်တော်မြောက်တိုင်းဝေးပြီလားပေါ့ကျွန်တော်တို့အိမ်မက်တွေထဲမှာကျွန်တော်တို့ပြောခဲ့တဲ့ပြည်ထောင်စုစိတ်သက် Federal ပြည်ထောင်စုဒါတွေကဝေးပြီလားပေါ့ဘာကြောင့်လဲဆိုတော့ပင်လုံစာချုပ်ချုပ်ဆိုခဲ့တဲ့အချိန်အစပြီ85နှစ်မှာခုနကိုကျော်ခပြောခဲ့တယ်လို့လက်နက်ကိုင်အဖွဲ့ပေါင်းကျွန်တော်တို့က2ဒါဇင်ကျော်ရှိတယ်20ကျော်ရှိတယ်ကျွန်တော်တို့အခုလောလောဆယ်မြန်မာပြည်မှာကျွန်တော်တို့က PDF ဆိုတာမပါသေးဘူးပေါ့နော်ဆိုတော့PDF မပါဘဲနဲ့လက်နက်ကိုင်အကြီးငယ်အဖွဲ့ပေါင်း20ကျော်ရှိပြီးတော့လက်နက်ကိုင်ထားတဲ့လက်နက်တက်ဆင်ထားတဲ့လက်နက်ကိုင်အင်အားတသိန်းနီးပါးလောက်ရှိတယ်လို့ပြောလို့ရတယ်တချို့တွေကတော့ချို့သုံးသက်သူတွေကတော့တသိန်းကျော်တယ်လို့ခံမှန်းကြတာရှိတယ်ကျွန်တော်က conservative figure ရတသိန်းအောက်9000နဲ့တသိန်းဝန်းကျင်လောက်ရှိတယ်ပြောလို့ရတယ်မြန်မာနိုင်ငံမှာရှိတယ်လို့ပြောလို့ရတယ်ပြည်လုံးစာချုပ်ထိုးတဲ့အချိန်မှာအဲ့လက်နိုင်ငံဖွဲ့တွေမရှိခဲ့ဘူးဆိုတော့ကျွန်တော်တို့နိုင်ငံဘယ်အခြေအနေကိုသွားနေတယ်ဆိုတာကျွန်တော်တို့ပြောမြင်ရတယ်ပေါ့နော်တရုတ်ပြည်နဲ့နီးစပ်တဲ့မြောက်ဘက်မှာရှိတဲ့အဖွဲ့တွေဆိုရင်လည်းအခုဆိုရင်ကိုယ်ပိုင်အုပ်ချုပ်ခွင့်ရဒေသတွေလို့ကျင့်သုံးနေထိုင်လာတာကိုကျွန်တော်တို့တွေ့ရတယ်ဒါအပြင်အဲ့ဒီအဖွဲ့တွေပေါ်မှာလည်းအိန္ဒိယနိုင်ငံတရုတ်နိုင်ငံရဲ့ဩဇာအာဏာဘယ်လောက်ရှိတယ်ဆိုတော့လည်းကျွန်တော်တို့လွန်ခဲ့တဲ့10နှစ်15နှစ်20မှာတွေ့ခဲ့ပြီးသားဖြစ်တယ်တစ်ချိန်တည်းမှာပဲနေပြည်တော်ရဲ့ဩဇာဘယ်လောက်ကျဆင်းလာတယ်ဆိုတော့လည်းဒီနေ့ကျွန်တော်တို့တွေ့နေရပြီဖြစ်တယ်ဆိုတော့တစ်တပင်ကောင်းရင်ငှက်တစ်သောင်းနားဆိုစကားပုံရှိသလိုတစ်တပင်မကောင်းတဲ့အခါကျတော့ပင်ငှက်မှလာမနာတာကိုတွေ့ရတယ်တကယ်လို့နေပြည်တော်သာကောင်းရင်နေပြည်တော်စီအားလုံးလာကြမှာဖြစ်တယ်ဆိုတော့ကျွန်တော်တို့စိုးရင်တာဒီ85နှစ်ပြည့်မှာ
အဲ့တော့ပြည်တော်စုနေ့အစားပြည်85နှစ်မြောက်မှာပြည်တွင်းစစ်ဘယ်လောက်ဖြစ်နေလဲဆိုတော့ကျွန်တော်အဓိကကျင်းပမပွဲလို့ဖြစ်နေတယ်ဆိုတော့ဒီပြည်တွင်းစစ်ကလည်းနောက်နှစ်ပေါင်း20 30ထပ်ပြီးကြာသွားနိုင်တယ်နှစ်ပေါင်း100ဖြစ်သွားနိုင်တယ်တိုင်းပြည်မှာဒီလိုမျိုးကျွန်တော်တို့ရဲ့ပဋိပက္ခတွေပြည်တွင်းစစ်ကိုကျွန်တော်တို့ကနိုင်ငံရေးနည်းနဲ့ဖြေရှင်းဖို့မစ조사ခဲ့ဘူးစ조사ပဲဆက်နေမယ်ဆိုရင်တော့ကျွန်တော်ထင်တယ်ကျွန်တော်တို့မြေပုံတိုင်းပြည်မြေပုံတော့ပြောင်းလဲသွားမလားလို့ကျွန်တော်တော့တန်တရားရှိတယ်လို့ပဲကျွန်တော်ပြောချင်ပါတယ်ကိုကျော်ကဟုတ်ကဲ့ကျေးဇူးတင်ပါတယ်ကွန်လို့ကျေးဇူးပါပဲကိုကျော်က